အဲ့တော့ဒီလိုအားလုံးပဲမင်္ဂလာပါเนาะဒီချက်ကတော့ဒီချက်ထပ်ပါဒီနေ့ဒီဗီဒီယိုမှာတောင်းတမီတို့လို့ဆက်ချက်သက်အရွယ်တွေအပါအဝင်လူတိုင်းလူတိုင်းမှာတိတိတိထိုက်တဲ့လိင်နဲ့မျိုးဆက်ပွားချက်မှရင်အသိပညာတွေသိထားဖို့လိုအပ်တယ်ဆိုတဲ့အကြောင်းအရာနဲ့တောင်းတမီတို့လို့ဆက်ချက်သက်အရွယ်တွေရဲ့နေ့စဉ်လူနေမှုဘဝမှာတက်မှရင်နဲ့ပတ်သက်ပြီးတော့သတိပြုစရာအချက်လေးတွေကိုပြောပြပေးသွားချင်ပါတယ်เนาะဒီနေ့ခင်ဗျာတောင်းတမီးတို့လုံးစကြဝဠာအရွယ်တွေကိုလိင်နဲ့မျိုးဆက်ပွားချက်မှိုင်းဆိုင်ရာအကြောင်းအရာတွေဆွေးနွေးပြောဆိုတာအသိပေးမျှဝေရာတွေကိုကလေးငယ်တွေအရွယ်မတိုင်ခင်လိင်မှုစကိစ္စကိုစိတ်ဝင်စားစေတယ်ဆိုတဲ့အမြင်မျိုးနဲ့တချို့သောလူကြီးမိဘအုပ်ထင်းသူတွေကမကြိုက်ကြဘူးเนาะအမှန်တော့လူတိုင်းလူတိုင်းဟာသူ့အသက်ရွယ်လိုက်တည်တည်နဲ့လိင်နဲ့မျိုးဆက်ပွားအသိပညာတွေကိုသိထားဖို့လိုအပ်ပါတယ်ဒါကအရေးကြီးပါတယ်เนาะဒီလိုသိထားခြင်းအပြင်အကျိုးကျေးဇူးတွေလည်းအများကြီးရှိနိုင်ပါတယ်ဒါတွေကိုသိထားမယ်ဆိုရင်တောင်းတမီးတို့ရဲ့စကြဝဠာအရွယ်တွေမှာတငယ်မတိမ်းမှုတွေလက်တက်ဆိုင်ရင်းနဲ့လက်ကနဲ့တဆင့်ယောဂကုသခံရတာတွေစကြဝဠာအရွယ်ကိုဝင်ဆောင်ရတာတွေကိုဝင်ဖြတ်ချမှုတွေနဲ့အမျိုးသမီးငယ်တွေနဲ့ကလေးငယ်တွေပေါ့လင်းချမ်းဖတ်တာတွေလင်းအမျက်ထုတ်တာတွေနဲ့မသိတော့တဲ့လိင်စိတ်အပြုတ်မှုတွေဒီလိုမျိုးပြဿနာတွေကိုလူမှုအတိုင်းဝိုင်းကနေပြီးတော့ကာကွယ်တားဆီးပေးနိုင်ပါမှာနော်ဒါကြောင့်လိင်နဲ့မျိုးဆက်ပွားချက်မှိုင်းဆိုင်ရာအသိပညာတွေကိုသာမမှန်ကကန်နဲ့သိနာလိုက်ထားမယ်ဆိုရင်အားလုံးသမီးတို့ပေါ့တယောက်ယောက်ကလင်းအမျက်ထုတ်ဖို့ကြိုးစားတာမျိုးလိင်ချမ်းဖတ်ဖို့ကြိုးစားတာမျိုးနဲ့တွေ့ကြုံရလို့ရှိရင်ဘလို့ကာကွယ်ရမယ်ဘလို့ရှောင်ရှားရမယ်ဆိုတာကိုသိနာလဲနေပါမယ်เนาะနောက်ပြီးတော့လိင်နဲ့မျိုးဆက်ပွားချက်မှိုင်းဆိုင်ရာအသိပညာတွေဆိုတာကအရွယ်ရောက်ပြီးမှအိမ်တော်တွေဖြစ်မှသိရမယ်အကြောင်းအရာတွေမဟုတ်ပါဘူးเนาะတောင်းတမီးတို့လိုဆက်ကြသက်အရွယ်တွေကလည်းထိုက်တဲ့နဲ့ကိုယ်အသက်ရွယ်လိုက်တည်တည်တည်ထိုက်တဲ့မျိုးဆက်ပွားချက်မှိုင်းအသိပညာတွေသိနာလဲနေရမယ်ဒီလိုမှန်ကန်တဲ့မျိုးဆက်ပွားချက်မှိုင်းအကြောင်းအရာတွေကိုဘသူ့ကိုမေးရမလဲပမာရှာပွေလေ့လာရမလဲဆိုတာကိုတစ်ချက်ကဆက်ပြီးတော့ပြောပြပေးခြင်းပါတယ်เนาะတောင်းတမီးတို့အနေနဲ့မျိုးဆက်ပွားချက်မှရင်းနဲ့ဆိုင်တဲ့အချက်လက်တွေကိုသိကျင်တာတွေမေးကျင်တာတွေရှိရင်ကိုယ့်ရဲ့မိသားစုဝင်တွေမိဘအုပ်ထင်းသူတွေကိုမေးမြန်းလို့ရပါတယ်လူကြီးမိဘအုပ်ထင်းသူတွေကလည်းအကန့်နဲ့တည်င်းအချက်လက်တွေကိုသိချာနားလည်အောင်ရှင်းပြပေးခြင်းပါတယ်เนาะဒါအပြင်ကျွမ်းကျင်တဲ့ကျန်းမာရေးပညာရှင်တွေနဲ့ပြဝင်နေရေးသားတဲ့ပညာပေးစာအုပ်တွေကိုလည်းဖတ်ရှုလို့ရပါတယ်။ social media တွေပေါ်မှာလည်းမှန်ကန်တဲ့ဇာမိုင်ရဲ့အသိပညာတွေကိုမျှဝေပေးနေတဲ့ channel တွေ facebook page တွေမှာလည်းလေ့လာလို့ရပါတယ်နော်။နောက်တမီးတို့အနေနဲ့လည်းကိုသိထားတဲ့မှန်ကန်တဲ့မျိုးဆက်ပွားဇာမိုင်ရဲ့အချက်လက်တွေကိုကိုယ့်ရဲ့ပတ်ဝန်းကျင်ကမိသားစုဝင်နေကိုယ့်ရဲ့မိစ္ဆာတငယ်ချင်းနေညီငယ်ညီမငယ်လေးတွေကိုလည်းပြန်လည်မျှဝေပေးသင့်ပါတယ်နော်။အဲ့ဒါတစ်ဆက်တည်းပါပဲတောင်းတမီးတို့လိုချက်ချက်သက်အရွယ်တွေကိုယ့်ရဲ့နေ့စဉ်လူနေမှုဘဝတွေမှာကျမရဲ့အတွက်သိတဲ့အချက်လေးတွေကိုလည်းတစ်ချက်ဆက်ပြီးတော့ပြောပြပေးခြင်းပါရနော်အမှတ်တင်အေးဝါကိုအိပ်ပြီးတော့လောလောတဲ့အနားယူခြင်းရှိဖို့လည်းလိုပါတယ်နော်အမှတ်နဲ့ကိုယ့်ရဲ့တကူရည်တန်ရှင်းမှုကိုလည်းဖြူဆရပါမယ်နံပါတ်3ကိုလက်လှူရှာမှုလေးခြင်းများနဲ့အားကစားတစ်ခုခုကိုလည်းပုံမှန်ပြုလုပ်တင်ပါရနော်အမလေးတမရည်နဲ့ညီညွတ်အောင်အစားအစာကိုမျှတအောင်စားပါနော်နံပါတ်5ကိုယ့်ရဲ့အခြေအနေကိုအကျိုးရှိအောင်အသုံးချတဲ့အနေနဲ့ကိုယ်ဝါသနာပါတဲ့အတတ်ပညာဘာသာစကားတစ်ခုခုကိုလေ့လာသင်ယူနေပါနံပါတ်6ကိုယ့်ဘော်ကိုတစုံတရာရောက်ကလိင်ပိုင်းဆိုင်ရာအမျက်ထုတ်ဖို့လိင်ကျန်းဖတ်ဖို့ကြိုးစားလာမျိုးရှိရင်မရှက်ပါနဲ့မကြောက်ပါနဲ့ရှက်စိတ်နဲ့လည်းငြိမ်ခံမနေပါနဲ့ကိုယ့်ရဲ့မိဘအုပ်ထင်းသူတွေကိုချက်ချင်းသိပြီးပြောဆိုရမယ်နော်အမခုနေ့အချက်ကအသင်းဖွဲ့ရင်နဲ့ပူးပေါင်းလှုပ်ဆောင်ရတဲ့လူမှုအချို့ပြုလုပ်ငန်းတွေမှာလည်းတက်ကြွစွာပူးပေါင်းပါဝင်ပါနော်ဒီလိုအသင်းဖွဲ့နဲ့လှုပ်ဆောင်ရတဲ့အတွေ့အကြုံတွေကတောက်တော်တို့ရဲ့လူမှုဆက်ဆံရေးကောင်းမွန်ဖို့နဲ့တာဝန်ယူမှုတာဝန်ခံမှုအသိစိတ်တွေရှိဖို့ကိုလည်းလေ့ကျင့်သင်ကြားပေးနိုင်ပါတယ်
เราจะไปดูในเนี่ยเลยกูติชาเลยนักการเนี่ยมิวสับว่าจะมาเฉลี่ยด้วยกูยังไงจะมาไงดีดีกูเลยจะเล่นยาวไปเต็มมาเนาะนักสู้เฉลี่ยเนี่ยก็รออินเทอร์เน็ตเนี่ยโซเชียลมีเดียต้องยุ่งมือก้าเราจะไปดูเนี่ยเป็นยาเต็มใจเนี่ยจะมาพูดตัวยาชีสบุรีอาตาสกาลีลามือกูเลยเท่ากูพิเศษเนาะเราไปดูในเนี่ยมิวสับว่าจะมาใส่ยาเฉลี่ยด้วยเลยชาวบุรีลาลุยาเนี่ยไอ้มาติชายาแม่เฉก้าแต่ช่วงโซเชียลมีเดียแพลตฟอร์มนี้บอกมาเราจะมีรูปแต่ยังเนี่ยมันเต้นต่อเลยมันพูดไม่ได้อาจารย์ยารีทีนี้มิวสับว่าจะมาอีสานยาอยู่สักเลยมาเลยยังเนี่ยอยากเจอสักการ์เลยทีนี้โซเชียลมีเดียบอกมาพี่นั่นนี่จ้าเลยถ้ารู้ก็ต้องทำไปเอาช่องจี้ยามันเนาะเอาไปดูฟงจีเด็ดจริงนี่สกรีนไทม์นี่ยังยาเราชอบชาวโบกเลยเชียร์กันอาจารย์ยูจินเนี่ยทีนี้เข้ามาทีนี้มิวสับว่าจะมาอีสานยาอาจารย์ยารีก็ทำไมกันกันได้ตีจริงลูกในเมียนะทุกปอสุนีพิจารณาเจ้าเลี้ยงยาวิดาริกาเชื่อเสียกิจการเลี้ยงหอบปามูวิบังกันเชื่อกิจการเลี้ยงหอบปามูเนาะแกอดีตเนาะทีนี้ที่เชื่อตัวจะไปเกิดเนี่ยทีนี้มิวจะพอจะมาอีสานยาเจ้าอย่างเนี่ยตอนที่มิวลูกจะจะได้ยืนเนี่ยเป็นมุกบัวมาที่พิจารณาเฉลี่ยเรื่องตีปีเนาะจะเจอสุยาเมลูเลยเชื่อกันยงจีบานเนี่ยที่วิดีโอเลี้ยวส่งที่จีบิลูเลยเจ้าจะมาเนาะเอาแต่ไม่รู้เลยชวนแล้วจะจวาร์เลยลุงเอลี่มีอาชีพเนี่ยถ้าไปในนาคาโก้ไปใส่ในจ้าบาซิลสนับยูเนสเซนก็สไลด์ไปเลยน้าวิดีโอเรามาเลยจะทำเนี่ยดูยังไงส่งไปจามันเนาะ Learning at your home digital school